มิงลาบาရှင်ညီမဝတ်တဆိုင်နာကမ်ပဏီမှပြန်လဲကြိုးစိုးလိုက်ပါတယ်ဒီတစ်ခါမှာတော့လူချင်းမင်းတို့အနေနဲ့ဝက်မေအကောင့်ကို Face Software တစ်ခုဖြစ်တဲ့ Mozilla Thunderbird Software မှာဝက်မေကိုဘယ်လိုဆက်တက်လုပ်ပြီးတော့အသုံးပြုရမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ရှင်ပထမဦးဆုံး Mozilla Thunderbird Software လေးကိုခွင့်လိုက်ပါ Setup and Account အောက်မှာရှိတဲ့ Email Icon လေးကိုကလစ်တစ်ချက်နှိပ်လိုက်ပါပါစလီကြလာပြီဆိုရင်လူချင်းမင်းရဲ့နာမည်အီးမေးအက်ဒရက်စ်နဲ့ပတ်စဝတ်ကိုရိုက်ထည့်ပြီး coding new ကိုနှိပ်ပါဒီနေရာမှာဆိုရင် iMac နဲ့ POP3 အကြောင်းကိုပြောပြပေးမှာဖြစ်ပါတယ် iMac ကတော့ server မှာ mirror record တွေကို save တာဖြစ်တဲ့အတွက် storage ကတော့၃လောက်များလာမှာဖြစ်ပြီးတော့ဘယ် device မှာပဲ setup လုပ်လို့ mirror record တွေအားလုံးလိုက်ပါနေမှာဖြစ်တယ် POP3 နဲ့လုပ်ထားမယ်ဆိုရင်တော့mirror record တွေက local device မှာပဲ save တာဖြစ်တဲ့အတွက် storage ပြည်မှာတော့မပူရဘူးဒါပေမဲ့ device တစ်ခုကနေတခြားတစ်ခုကိုပြောင်းပြီး setup လုပ်မယ်ဆိုရင် mirror record တွေကတခြား device မှာတော့ပါလာမှာမဟုတ်ပါဘူးလူချင်းမင်းအဆင်ပြေသလိုရွေးချယ်ပြီး manual config ကိုနှိပ်လိုက်ပါ event config မှာဆိုရင် incoming နဲ့ outgoing ရဲ့ server host name တွေကတော့ ame.lujinmin ရဲ့ domain name ဖြစ်ရပါမယ်ပေါ်နံပါတ်ဒီကတော့ iMac ဆိုရင်ပေါ်နံပါတ် 993 ဖြစ်ပြီးတော့ POP3 ဆိုရင်တော့ပေါ်နံပါတ်က 995 ပါ။အောက်ကိုင်း SMTP ရဲ့ပေါ်နံပါတ်က 45 ဖြစ်ပါတယ်။ Security type ဒီကတော့ SSL DNS ကိုရေးချယ်ပါတယ်။ Authentication ကတော့ Normal Password ကိုရေးချယ်ပါတယ်။ Username မှာဆိုရင် Incoming နဲ့ Outgoing ကလူချင်းမင်းရဲ့ Email Address ကိုရိုက်ထည့်ပြီး Retest ကိုနှိပ်ပါ။The following setting was found by proving the given server ဆိုရဲစာကြောင်းလေးပေါ်လာပြီဆိုရင် done ကိုနှိပ်၍ email စတင်အသုံးပြုနိုင်ပါပြီ email စတင်အသုံးပြုတော့မယ်ဆိုရင် write a new message icon ကိုကလစ်တစ်ချက်နှိပ်၍ box ပေါ်လာပြီဆိုရင် true နေရာမှာလူကြီးမင်းပို့လို့သော email address ကိုရိုက်ထည့်ပြီးလူကြီးမင်းပို့ခြင်းသောအကြောင်းအရာများကိုရေး၍ send ကိုနှိပ်ပြီး email ပို့နိုင်ပါတယ် attach file များတွဲလိုပါကလည်းညာဘက်တွင်ရှိသော attach ကိုနှိပ်ပြီးပို့လိုသော file များကိုပို့နိုင်ပါတယ်။လူချင်းမင်းပို့လိုက်သော email များရောင်မရောင်စစ်ချင်လျင် send box ကိုတွားပြီးစစ်နိုင်ပါတယ်။ဝင်လာသော email များကိုလည်းစစ်ချင်လျင် get message ကိုနှိပ်ပြီးစစ်နိုင်ပါတယ်ရှင်။အကယ်၍မလိုအပ်သော email များကိုဖျက်ချင်ပါက slash မှတ်ပြီး delete ကိုနှိပ်ပါ။လူချင်းမင်းဖျက်လိုက်သော email များကအပြီးပြန်ပြတ်သွားမှာမဟုတ်ပါဘူး။email များကိုအပြီးပိုင်းဖြတ်လို့လည်းရင် trash ထဲသို့သွားပြီး slot all လုပ်ရင် delete ကိုနှိမ့်လိုက်ရင် email များကအပြီးပိုင်းပြတ်သွားမှာဖြစ်ပါတယ်။ Thunderbird software မှာ signature ထည့်ခြင်းကိုပြောပြပေးမှာဖြစ်ပါတယ်။ပထမဦးဆုံး view setting for this account ကိုကလစ်တစ်ချက်နှိပ်ပါ။ box လေးပေါ်လာပြီဆိုရင် account setting ရဲ့အောက်တွင်ရှိသော signature text အောက်မှာလူကြီးမင်းရဲ့နာမည်ဖုန်းနံပါတ်လိပ်စာထမ်းဆောင် password ကစသည်တို့ကိုထည့်၍ okay ကိုနှိပ်ပြီးလူကြီးမင်းအဆင်ပြေသလို signature များကိုထည့်နိုင်ပါတယ်။အခုပြောပြပေးတာလေးတွေကတော့ Mozilla Thunderbird software မှာ web me account များကိုအလွယ်တကူ select လုပ်ရေးတုံးကြီးကိုပြောပြပေးတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။